lipstick la liquid lip cream la လုံးလုံးက တစ် ခု မှာ ပါ တယ် one lipstick two textures endless color creation with ice cream ကျွန်တော် ဒီ နဲ့ ပါ တယ် preparation ပါ လို့ လေ ဒီ မာ လေး တို့ ချိုး ကြီး တို့ လည်း တို့ တကယ် ဟို တက်တက် ကြွကြွ နဲ့ ဟို လုတ် ချင် စိတ် ထက် တမ်း မှု ပြင် ပြ ရ တဲ့ တိုင်း ပါ လူ ငယ် လေး ဖြစ် တယ် ဆို တော့ လေ တို့ ဇက် လာ ပြော ကြ ရ ကိုယ် ကြမ်း ပါ ရ မယ် ကျွန်တော် ပါ ရ မယ် ဆက် ရုပ် ကို ကျွန်တော် ပြင် ခေါ် တယ် လေလောကမဲ့ဥစားနည်းနည်းစိတ်တသာဆန်တော့ဒါမျိုးဆိုတော့ horror ဆိုပေမဲ့သူကအဲ့လို suspense နဲ့တကယ်ဟို psycho နဲ့ရောတာဆိုတော့ညောရေကုန်တယ်ရေကုန်တဲ့တော့ကြောင့် preparation မှာလည်းသူတို့ ਨੇ သူတို့ပြင်ဆင်နေရလေးကို check check ဝင်ကြည့်တယ်ဒါအခု preparation ကတော့အောင်ပြီးသွားပြီးပါပြီပေါ့နော်ဒါ production start တော့ပေါ့ဒီမှာလည်းကျွန်တော်တို့ဖြစ်လာနိုင်ပါတဲ့ effect တွေကဘာလို့ဆိုတော့ဇက်သဘောရကိုလိုက်ကူးမှုပိုင်းမှာစိတ်ခေါ်တဲ့ပုံစံရှိတဲ့အတွက်အဲ့လိုကျွန်တော်ကြောက်ကြရပါဘူးအခုနောက်ပြောဆိုတော့ဇက်ရိတ်ကျွန်တော်ပေါဝင်ရမယ့်ဇက်ရုပ်ကကျွန်တော်ဖူးကမဲ့ဇက်ရုပ်ကကျွန်တော်စိတ်ပေါ်မှုရှိတယ်ကျွန်တော်ကိုယ်တိုင်လက်ကျင်ခုံတယ်အဲ့တော့အဲ့ဒါမျိုးကျွန်တော်လက်ခံလက်ကျင်ပြီးတော့ခေါ့ကျွန်တော်ဒီနောက်ပိုင်းကတော့ဒီ2018ထဲမှာဒီက2018တနှစ်လုံးမှာဒုတိယမြောက်ကဒါပြီးရင်ပြီးပြီ2018ကိုကျွန်တော်ငကားဇက်ကားငကားနဲ့ကျွန်တော်ဆင်းချုပ်အဲ့တော့2018တနှစ်လုံးမှာကျွန်တော်ငကားပဲဖြစ်တယ်ဒီတနှစ်မှာငကားပဲအဲ့လိုမျိုးတော့မဟုတ်ဘူးလေအာတခါလေတခါပဲလေဖြစ်နေတယ်ကိုယ့်ပေါ်လာကန်းလာတဲ့ဇယုတ်ပုံမှန်မျိုးကြည့်ရမှာနော်ကျွန်တော်ရေခေါ်မဲ့ဇယုတ်လို့ဆိုတော့ကျွန်တော်လက်ခံပြနေတယ်အဲ့တော့တခါလေးလည်းဖြစ်ခြင်းဖြစ်မယ်ငကားသုံးပါလို့ဖြစ်နေတယ်အဓိကတော့ကျွန်တော်ပူကမဲ့ဇယုတ်ကိုကျွန်တော်ရေခေါ်ပြောလို့ပါအဲ့တော့ဟိုဓာတ်ရဲ့ထပ်တူလို့ရိုးကြရလို့ကျွန်တော်တတ်မှတ်ချင်ပါဘာလို့လဲဆိုတော့ကျွန်တော်တို့ဖန်နီးကြတော့ကလည်းခွဲတစ်ခွဲလုံးရောမုန်းဆွဲတစ်ခွဲလုံးရောကျွန်တော်ဆိုလည်းကျွန်တော်ရဲ့ဟိုပေါင်းပတ်သက်ရတဲ့ character အတွက်ကိုကျွန်တော်လုံနိုင်အောင်ကျွန်တော်တက်နိုင်အောင်ကျွန်တော်အစွမ်းချိလောက်ကျွန်တော်ကိုလုံလိုက်တယ်အဲ့ဒီတော့ကြောင့်ကျွန်တော်အမှုပြန်လေးပြလုံနေဟိုဂျင်းနေတယ်ကိုကိုအဲ့တော့အဲ့ဒီ result လေးကလည်းပြည့်စက်စီကပြန်လာတဲ့အချိန်မှာဟိုအပေါင်းလက္ခဏာဆောင်တဲ့တုံ့ပြန်မှုတွေရတဲ့အတွက်ကြောင့်ဒါဒါရဲ့အချိုးကြောင့်ကိုကိုတိုင်းလည်းဂျင်းနေတဲ့ character တခုကိုပြည့်စက်ကလည်းကောင်းနေပြီချီးကျူးတဲ့အတွက်ကြောင့်ဒါပြီးပြီဟုတ်ပြီပေါ့။နင်းနေများတော့နေတာပါပေါ့နော်။အဓိကတော့ကျွန်တော်တို့စဉ်းစားကြည့်လေ။ကျွန်တော်နိုင်ငံမှာဟိုမှာလူရေတန်း60ရှိရင်ရုပ်ရှင်ကြည့်တဲ့လူကတန်းတန်းရှိရပဲထားပါ။အဲ့တန်းကရုပ်ရှင်နှကားကိုနှကားလုံးကိုအချိန်ပေးငွေပုံခံပြီးတော့သူတို့ကြည့်ဖို့အခက်ရှိတယ်။အဲ့တော့ဒီတန်းလုံးပုံမှန်ကြည့်နေတဲ့တန်းကလည်းဆိုတော့တစ်ဖက်ကို5သိန်းနေပဲခွဲသွားပါပေါ့နော်။အဲ့တော့ဟိုအမှုပညာရကြည့်လို့ရှိရင်လည်းကိုဖန်နေရတဲ့အမှုပညာကကြည့်မဲ့လူအကုန်လုံးကိုကဟိုခံစားကြည့်စီနေတာပေါ့အဲ့ဒါမျိုးတွေကိုဆိုဆိုနေတာပေါ့ဝေးကြီးရကြည့်မယ်ဆိုလည်းထုတ်လုပ်တဲ့ producer အနေနဲ့လူတန်းသားသာရုံဝင်ဝင်ရငါးသိန်းသာလောက်ပဲရတော့ပေါ့ဒါမျိုးတွေတော့ရှိလာတယ်ဟုတ်ဒါတွေကတော့ရှိနေမှာပါပဲဟိုအကောင်းဆုံးဖြစ်အောင်တော့ပြင်ဆင်နေကြပါတယ်ဟိုရှင်ကတော့ဒီခက်ခဲကိုကြောက်ခက်သွားတယ်ပေါ့ဟုတ်အဲ့တော့ဒါသူကြိုးစားခဲ့တဲ့အရာလေးတခုကိုကျွန်တော်တို့အားပေးချင်တာပါပေါ့ပြုံးနေသွားပြီအားပေးချင်တော့သူမြင်နိုင်ပြီဖြစ်စေမမြင်နိုင်ပြီဖြစ်စေကြားနိုင်ပြီဖြစ်စေကြားနိုင်ပြီဖြစ်စေဒါသူ့အတွက်ကျွန်တော်တို့ကခုံပြူရမှာပေါ့ဒါသူတကယ်ကိုစူးစမ်းပြီးအထောက်ပြီးတော့သူစိတ်မြင့်ထားတဲ့ကားလေးတကားငါတို့အားပေးခဲ့တာဆိုတဲ့ဟာမျိုးလေးပေါ့ကျွန်တော်တို့ကခုံပြူရအလင်းရောင်တွေကရှေ့မှာပြင်းစီရနေတကားဆုံးပြီလေမိနေကတော့ကြာပြီကကျွန်တော်ဟိုရိုက်တာမြန်နိုးရိုက်တဲ့ပုံမြင်ဟောင်းဆိုတဲ့ဆက်ကလွန်ခဲ့တဲ့9နှစ်ခုနှစ်လောက်စီကျွန်တော်တို့မင်းသားပေါက်စားလေးလည်းရှိအောင်မထင်ခဲ့။ဒါရန်ပြန်တို့ရိုက်တယ်။အဲတော့ကျွန်တော်ရဲ့အာမိရဲ့မိုးရေကိုရတော့တုံးရအောင်ဇလန်းတွဲကကိုကျွန်းကလောလောဆယ်တော့မရှိဘူးဒါပေမဲ့ရှင်းနှစ်ထဲမှာတော့ပြောထားရရှိရဇလန်းတွဲရိုက်ဖို့လေပြောထားရရှိတယ်ရှိရဆိုတော့ဟိုတို့ဇလန်းညီလည်းမလာသေးဘူးမလာသေးဘူးဆိုတော့အဲ့အလေးကိုတစ်ချက်ဟိုကပြန်ပြီးတော့စောင့်ပြီးတော့အဲ့ဒီဟိုဇလန်တွေကလည်းဟိုပြည့်သက်ဒီရောက်တဲ့အားလေးကကြိုက်တယ်လေပြည့်သက်ဟိုကြီးလက်အနက်ပြန့်နှံ့တဲ့အားလေးရှိတော့အဲ့အလေးအတွက်လည်းရင်ခုန်တယ်ဘာလို့ဆိုတော့ဟိုရုပ်ချင်ရုံမရှိတဲ့မြို့နယ်လေးရှိတယ်ကြီးရွာလေးရှိတယ်အဲ့တော့တီဗီမရှိတဲ့ကြီးရွာဆိုတော့နည်းတယ်အဲ့တော့ဇလန်တွေရဲ့ပြည့်သက်ဒီပြန့်နှံ့မှုအားလေးလည်းကိုကျန်ရင်ခုန်တယ်အဲ့တော့ဇလန်တွေလေးလည်းလက်ခံရိုက်ပြုပြည့်နေတယ်ဟုတ်